မြန်မာနိုင်ငံရှိအထည်အကျိုးစက်ရုံတွေကနေအထည်အသစ်တွေတဖြည်းဖြည်းပြန့်လဲမှာယူသွားမှာဖြစ်ကြောင်းဆွီဒင်အဝေးအထည်လက်လီကော်မတီကြီးအေရှန်အမ်ကပြောဆိုခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ ဖေဖော်ဝါရီလကမြန်မာနိုင်ငံမှာတမရော်ကအာနာလွှဲပြောင်းရယူခဲ့ပြီးနောက်ပိုင်း၎င်းကုမ္ပဏီဟာအထည်အသစ်မှာယူမှုတွေကိုရရရဆိုင်ထားခဲ့တာပါ။အထည်အကျိုးစက်ရုံတွေပိတ်သိမ်းလိုက်ရပါကတောင်းတဲ့ချီတဲ့အထည်အကျိုးလုပ်သားတွေအလုပ်ကိုင်ဆုံးရှုံးသွားနိုင်တဲ့အခြေအနေကိုမျှော်စီလိုတဲ့အတွက်အခုလိုဆုံးဖြတ်ခဲ့တာဖြစ်တယ်လို့၎င်းကုမ္ပဏီကအီးမေးလ်ကနေကြေညာချက်ထုတ်ပြန်ခဲ့ပါတ
ဒီနေ့ကတော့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 
ဒီနေ့ကတော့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 
မြန်မာနိုင်ငံရဲ့အေရီကဝန်ထမ်းတွေကိုပံ့ပိုးကူညီသွားမယ်လို့ကြေညာချက်ထုတ်ပြန်ခဲ့တဲ့ပြည်ပယင်းနှီးမြှုပ်နှံမှုလုပ်ငန်း55ခုထဲမှာ မြန်မာနိုင်ငံရဲ့အခြေအနေပေါ် အလွန်ဆိုးရိမ်နေစေဖြစ်ကြောင်းလဲ HMM က မေလ 18ရက်နေ့မှာပြောကြားခဲ့တယ်လို့သိရပါတယ်။